ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်။ American ပြည်တော်စုမှာတနင်္လာနေ့ကကိုဗစ်ရောဂါကြောင့်ဆေးရုံတက်ရတဲ့သူအရေအတွက်ဆန့်ကျင်တင်များပြခဲ့ပါတယ်။ Omicron COVID မျိုးကွဲသည့်ကူးစက်မြန်လာကြောင့်မနစ်ကအခုလိုအချိန်မျိုးမှာဆေးရုံတက်ရတဲ့သူဥယျာဉ်ထဲပိုပြီးတော့များနေတယ်လို့ Writer စီရဲ့စီရင်ကိန်းဂဏန်းတွေကဖော်ပြပါတယ်။အပြည့်စုံကိုတော့ကိုအောင်အောင်တင်ပြပေးထားပါတယ်ရှင်။ကိုဗစ်ရောဂါရန်ကြီးကျက်ခံရတဲ့နယူးယောက်မြို့မှာကရောဂါစဖြစ်ကစား2020ခုနှစ်ခုလဇန်နဝါရီလမှာဆေးရုံတက်ရသူဦးရေဟာ 33,251 ယောက်ရှိခဲ့ရတာကနေအခုခါမှာ 33,646 ယောက်ရှိတယ်လို့ရိုက်တာသတင်းဌာနရဲ့မှတ်တမ်းအရသိရပါတယ်။နယူးယောက်မြို့က Presbyterian Wing Cornell ကျန်းမာရေးစင်တာမှာဆိုရင်ဆေးရုံတက်သူ50ရာခိုင်နှုန်းဟာကိုဗစ်ရောဂါကြောင့်ဖြစ်ပြီးတော့အသက်ရှူရကျက်တာအဆုတ်ရောင်တာအောက်ဆီဂျင်ကျတဲ့ကိုဗစ်ရောဂါလက္ခဏာတွေတွေ့ရပါတယ် The remaining 50% of these covid hospitalizations တနင်္ဂနွေနေ့ရာဂိုင်းနှုန်းကကင်ဆာနှလုံးလေးဖြတ်တာဗိုက်အောင်နာတွေကြောင့်ဆေးရုံတက်နေကြတာပါဆေးရုံတက်ပြီဆိုတာနဲ့သူတို့အားလုံးကိုစစ်တော့ကိုဗစ်ရှိနေတာကိုတွေ့ရပါတယ်ကိုဗစ်ကြောင့်ဆေးရုံတက်နေသူတစ်ဝက်လောက်ကလည်းကိုဗစ်ကာကွယ်ဆေးထိုးထားပြီးသူတွေဖြစ်တယ်လို့သူကပြောပါရယ်ကာကွယ်ဆေးထိုးထားသူတွေထဲမှာအသက်အရွယ်ကြီးသူတွေရောဂါအခံရှိသူတွေပါဝင်ပါတယ်ကလေးတွေဆေးရုံတက်လာတဲ့အရေးအတွက်လည်းများလာတယ်လို့သူကပြောပါရယ် Omicron virus ကူးလို့မြန်မြန်ဆန်ဆန်ကူးစက်နေတာကြောင့်ဆေးရုံတွေမှာမနိုင်မနှင်းဖြစ်မှာကိုလည်းစိုးရိမ်နေကြပါတယ် Now it's too early ဒါမဲ့ရက်တွေမှာဘလောက်ထပ်ကူးမလဲဆိုတာစောင့်ကြည့်ဖို့လိုပါမယ်နောက်ထပ်နှစ်ပတ်လောက်မှာကူးစက်မှုအရေးအတွက်အမြင့်ဆုံးဖြစ်မယ်လို့ခန့်မှန်းထားပါတယ် Omicron virus ကြောင့်ဒီဇင်ဘာနောက်ပိုင်းကစလို့ American တဝမ်းမှာဆေးရုံတက်ကြတဲ့အရေးအတွက်ဟာနှစ်ဆပိုများလာပါတယ် Washington DC ပါဝင်ပြည်내တော်တော်များများမှာဆေးရုံတက်သူစံချိန်တင်မြန်ပြခဲ့ပါတယ်ဒါပေမဲ့လည်းအရင် COVID မျိုးကွဲတွေလောက်ရောဂါမပြင်းထန်မှုလို့ဆိုပါတယ်2020အစောပိုင်းတုန်းက COVID ဖြစ်သူတွေကအများစုကိုအရေးပေါ်လူနာဖြစ်ကူးတာပေးခဲ့ရတယ်လို့သူတို့ထဲကတော်တော်များများကိုအသက်ရှူစက်တက်ဆင်ပေးရပါတယ်အခုခါမှာတော့ဆေးရုံတက်သူတွေဆေးရုံကနေပြန်ဆင်းနိုင်ကြပါပြီအရင်ကိုဗစ်မျိုးကွဲတွေလို့ Omicron ဟာအဆုတ်နဲ့အသက်ရှူလမ်းကြောင်းကိုဒုက္ခမပေးပုံပေါ်တယ်လို့လည်းဒေါက်တာရှာမာကပြောပါတယ်။ About 10% of these COVID hospitalizations right now ကိုဗစ်ကြောင့်ဆေးရုံတက်သူ10ရာခိုင်နှုန်းကပြင်းထန်လူနာဆောင်မှာဖြစ်ပြီး9ရာခိုင်နှုန်းကအသက်ရှူဆက်ကူထားရပါတယ်။အရင်နှစ်ကြိမ်ထက်စာရင်ဒီတစ်ချိန်မှာအခုလိုအဆင့်ရောက်တဲ့သူတိတ်မများဘူးလို့ပြောရမှာပါ။ဒါပေမဲ့လည်းယောဂကူးစက်မှုတွေများတာကြောင့်သေဆုံးသူအရေအတွက်ဟာတရက်ကို1400လောက်သာရှိခဲ့ရတာကနေအခုခါမှာတရက်ကို1900လောက်ထိရှိလာပါတယ်ခင်ဗျာ။